ကဲမင်္ဂလာပါကျွန်တော်က The Ordinary Less မှာကြိုဆိုပါတယ်ပေါ့เนาะကျွန်တော်ကဲဝင်ပါဒီနေ့ကျွန်တော်အန်โทนีโรซีลาနေနဲ့ FMI နဲ့ကိုလာပါပေါ့เนาะ FMI နဲ့မှာလူတီလူတော့တိတ်မတိသေးဘူးထင်တယ်ပေါ့เนาะကျွန်တော်အရင်ကတစ်ခေါက်လာစားဘူးတယ်အဲဟိုကရှာဝါတော်တော်ဆွဲသွားလို့ကျွန်တော်နောက်တစ်ခေါက်လာစားအဲတစ်ခါရိုက်သွားကျွန်တော်လိုက်ခဲ့နာမည်ကဒီဟာပေါ့เนาะအော်လန်ကျိုးခေါက်ဆွဲလန်ကျိုးခေါက်ဆွဲလိုက်ခဲ့လိုက်ခဲ့မုံရင်းရဲ့ခေါက်ဆွဲတဲ့နော်အာ delivery လဲမျိုးတော်တော်အနံ့ကိုပို့ပေးတယ်ပေါ့နော်အာ delivery ခါကတော့ရှိမှာပေါ့တက်ဟိုသူတို့တက်စီနဲ့ပို့ပေးရတာဆိုတော့သူခေါက်ဆွဲကကျွန်တော်တို့မှာမဟိုလုပ်ပေးတာပေါ့နော်ဂျုံနဲ့တခါလဲဝိတော်တော်လို့ခေါက်ဆွဲတော်တော်ကြိုက်တယ်ခေါက်ဆွဲတော်တော်ကြိုက်တယ် sorry ပါစေကုန်ပြီအပေါ်လုံးဝတ်သားခေါက်ဆွဲလည်းဖြစ်ပါတယ်အရေးတော့အများကြီးပဲဝတ်သားခေါက်ဆွဲမှာသူခေါက်ဆွဲရသူခေါက်ဆွဲရမှာလေးမှန်မှန်မှန်ရပြီ okay အာဝတ်သားခေါက်ဆွဲပါကြပါဘာကျွန်တော်တို့ပဲဆွဲလိုက်တော့ဘာလဲ Okay. Yeah. ဒါတော့ကျွန်တော်မှားရဲ့ဟာပါ။ဟုတ်ဒါဆိုတော့ဒီမှာဒါတော့ပြောရအောင်။ဒါကျွန်တော်မှားတာဒါကတော့ဝတ်သားစီချက်ခောက်ဆွဲ။ဟုတ်တယ်ဝတ်သားစီချက်ခောက်ဆွဲ။မင်းညမမှာဆိုလို့ပြန်ကြည့်ရသေးတယ်။မင်းလာပြောရပါတော့ဒီအိပွားကမှဆိုလို့တဲ့အဲ့တော့ဒါကိုခဏလေးပြေးဖဲလိုက်မယ်ပြီးမှဆက်စားမယ်ညာကြတော့အမဲသားလွှာခေါက်ဆွဲလာအမဲသားလွှာခေါက်ဆွဲဟဲ့မရှိဘူးတက်လေးခွဲပြီးစားမယ်ပေါ့နော်အရေးလေးရင်တော့ကြည့်မယ်ဟိုတကယ်စိတ်ဒူလာပြီဟိုရပြောစရာမလိုဘူးအာဒီကောင်က
ညံ့ခြင်းညံ့ခြင်းညံ့ခြင်းလို့ခေါ်ရဲ့ညီမလူတော့ကျွန်တော်လည်းမသိဘူးပေါ့နော်ဒီကောင်ကအာလူဒါရင်းကြီးနဲ့ကြာစံနဲ့ရင်းကြီးနဲ့โอ้ยเอลิอะเปเลฮะอาลูบาโอ้อาลูจะเอาก้องเลยมั้ยนะอ่ะดีซายาเชฟก็ฉิโลโลแท้ไปได้อ่ะวะเนาะเออล่ะไอ้จุ๊ยကျွန်တော်စီရလေးဆက်စားရအောင်နော်ရပြီလဘာကတော့ဒီလောက်ပဲနောက်ကမှတွေ့မယ်တက်တာဟုတ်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 ခဏမတက်တာမလုပ်သေးဘူးเนาะဟိုခုနကျွန်တော် delivery မှာလို့ရရတာပြောတာ तू က Facebook တွေပါရင်မရှိဘူးကခေတန်းချံပုံစံအဲအဲ့တော့ तू မှာဖုန်းနံပါတ်ဒီဖုန်းနံပါတ်ကနေမှာလို့ရတယ် तू ကတက်စီခါနဲ့ပို့ပေးရပေါ့เนาะတက်စီက delivery ခါတော့တက်စီဈေးပဲဒီချက်လည်းရှိတယ်အာဒီမှာကျွန်တော်တခါမှတော့မတွေ့ဘူးတခြားလူတခြားစိတ်မှာရှိမရှိတော့မပြောတော့ဒီမှာစိတ်ကောင်းလို့နေတာတကယ်တော့ကြုံမှာဟမ်โอเคအဲ့ဒါလေးပြန်လာပြောအဲ့တက်တာ